变不言对，好在吧嘞，真在吧嘞。大家只要一天都不把这他妈的样子留起来，是吧？啊，人家真啥不言对，这个你不应该钱吧嘞。今天如果在干嘛，在现在看嘛，努力当天的熬瓦的，赶紧的把他一个现在熬瓦的车，啊，人机的哈，他要的给六块十个七八嘞。他妈真啥哈，啊，人机送七八嘞。大家今天如果人他妈的样子留下不留嘞，啊，股票没挣出来哈。这个也在打转，一级的转，打过雷呢，渐渐不严转，没水果要吃嘛嘞。法律写下一进到脑都吃的，马在那吃东，阿爷那吃东，我记得哈。那么在一进到的，变成什么事呀？阿第二月是怎么样个财富的破地的？没有比财当事业的当地的。阿公路阿乌地路阿地嘞，开嘞。啊，今天呢，不得比了，妈妈表示呀，没事了，安哥，接送到酒店要吃的。我让杨汉章看见都安眼对过去的看嘛，有的路车嘛，哎，你让进来这个对。Hello， 明白吧？给这些个表你的个，今朝如果偏见的呀，上部也做点嘛的，把他也有我的，把他也给你那个。အဲ့တော့ကျွန်တော်တို့ကစံစာကိုဖတ်တဲ့အချိန်မှာတွေးရတယ်။ဘယ်မှာတော့တွေးရလဲဆိုတော့ရှင်ယောဟန်အခန်းကြီး14အငယ်15မှာငါ့ကိုချစ်လင်ငါ၏ပညာတော်တို့ကိုစောင့်ရှောက်လောတဲ့။ယေရှုခရစ်တော်ကပဲပြောတာပဲဖြစ်တယ်နော်။ငါ့ကိုချစ်လင်ငါ၏ပညာတော်တို့ကိုစောင့်လောတဲ့။ကျွန်တော်တို့ခရစ်ယာန်ဘာသာမှာပညာတရားကိုစောင့်ရှောက်တယ်ပညာတော်ကိုစောင့်ရှောက်တယ်ဆိုတာကဘာကြောင့်လဲဆိုတော့ဖျားကိုချစ်လို့ပဲဖြစ်ပါတယ်เนาะအရင်ကြည့်တာဟာဖျားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမာကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမာတရားကိုသိလာဖို့လိုတယ်အခုပြောမဲ့ကျမ်းချက်တွေဟာကျွန်တော်ရဲ့အတ္တအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စင်ကြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်ဖာရိစဲဟာအရှင်ကောင်းတော်သူဖြစ်တယ်မသက်23အငယ်23ကိုကြည့်တဲ့အခါအင်မတန်အကျင့်ကောင်းတယ်ပင်စိမ့်စမှုစီယာအတိအရွဲ့ရှိသမျှကိုဆယ်ဖို့တဖို့ပြေးတယ်မယုတ်ပြီးဆယ်တောင်ရှိရင်တတောင်ပြေးတယ်အကုန်လုံးအကူတီးတော့အတိလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကိုပြည့်စုံတော့သူတယောက်ဖြစ်တယ်像约翰在看见东安眼对过去的看嘛，有的路车嘛，哎，你让进来这个对。哎，高米，哎哟，这喏，今年嘛新变没？那平路来说咯，可以也把咱嘛，别人的也把将上校来说言，这喏路的也好也将看见巧，俺俺家那边哦，这喏路怕人追呀嘞，啊，等一片子看过了。သိနေလို့အကျိုးမဲ့ဉာဏ်ရှိသမျှစွမ်းတတ္တိရှိသမျှချစ်လောတဲ့ယနေ့ငါမှထားသောစကားတို့ကိုနှလုံးသွင်းရမည်အသင်းဤသာသမီတို့ကိုလည်းကြိုးစား၍သို့တင်ရမည်တဲ့အိလေနေသည်ဖြစ်စေထလဲနေသည်ဖြစ်စေခီးသွားသည်ဖြစ်စေအသင်းဤသာသမီတို့ကိုကြိုးစား၍သို့တင်ရမည်ထိုစကားတို့ကိုတဲ့အသင်းဤတကားအိမ်ကြီးသင်ကြပါလေ။ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ကားချင်ပါလေ။ကျွန်တော်တို့အတ္တကမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒ၊ဂိုင်းကရဘာသာရေးကသင်တဲ့ဩဝါဒတဲ့အရေးကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါလေ။တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုသိလာဖို့လိုတယ်အခုပြောမဲ့ကျမ်းချက်တွေဟာကျွန်တော်ရဲ့အတ္တအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စင်ကြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိစဲဟာအကျင့်ကောင်းသောသူဖြစ်တယ်။မာသဲ23အငယ်23ကိုကြည့်တဲ့အခါအင်မတန်အကျင့်ကောင်းတယ်ပင်စိမ့်စမှုစီယာအတိအရွဲ့ရှိသမျှကိုဆယ်ဖို့တဖို့ပြေးတယ်။မယုတ်ပြီးဆယ်တောင်ရှိရင်တတောင်ပြေးတယ်။အကုန်လုံးအကူတီးတော့အတီးလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကို
ပြည့်စုံသောသူတစ်ယောက်ဖြစ်တယ်။ဒါကြောင့်ယောဟန်သံအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယူဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ထိုစကားတော့ကိုတဲ့အသင်တို့အသင်ဤသားသမီးတို့ကိုစူးစမ်းရဲ့သို့တင်ရမည်တဲ့အဲ့လေနေသည်ဖြစ်စေထားလေနေသည်စူးစမ်း၍သို့တင်ရမည်လို့ကျမ်းစာမှာပြောတယ်။အဲ့တော့ကျွန်တော်တို့ကဒီပညာတော်အကြောင်းနဲ့ပညာကိုပညာတော်ကိုစောင့်ရှောက်ဖို့ဖျားသခင်ကပြောတာဖြစ်အသင်ဤဖျားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ်သည့်ရှိသမျှချစ်လော့ထိုစကားတို့ကိုအသင်ဤသားသမီးတို့ကိုလည်းစူးစမ်း၍သို့တင်ရမည်လို့ပြောတယ်။ဆရာစောကင်ဟာကျွန်တော်တို့ဘာသာရေးခိုင်းကနာရပါဘာသာရေးအယူဝါဒကတက်တက်ဆွဆွကျင့်ပွင့်ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်တို့အတ္တကမှာအသက်ရှင်တဲ့အခါမှာလူတွေတုံ့ပြန်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒချက်အရင်ကြီးတာဟာဘုရားတကယ်နှုတ်ဖတ်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုသိလာဖို့လိုတယ်။အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စင်ကြင်ဖို့ရံအတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိရှဲဟာအကျင့်ကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါအင်မတန်အကျင့်ကောင်းတယ်။ပင်စိမ့်သမုတ်စီယာအတိအရွတ်ရှိသမျှကိုဆယ်ဖို့တဖို့ပြီးတယ်။မယုတ်ပြီးဆယ်တောင်ရှိရင်တောင်ပြေးတယ်။အကုန်လုံးအူတီသောအတီးလဲထဲ့တယ်။အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကိုပြည်စုံတော့သူတယောက်ဖြစ်တယ်။ဒါကြောင့်ယောဟန်သံအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယူဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ကဲအဲ့ဒီတော့ဘာဒီမှာဘာတွေ့ရလဲဆိုတော့ယေရှုကလည်းတဲ့ဖျားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှအစွမ်းတတ်သည့်ရှိသမျှချစ်လောတဲ့။ဟူသောပညာစကားသည်အကြီးမြတ်သောပညာလည်းဖြစ်၏။ကိုနှင့်သက်ဆိုင်သောသူကိုကိုနှင့်အမျှချစ်လောဆိုဟူသောပညာထိုပညာနှစ်ပါးသည်ပညာသည်ဉာဏ်ရှိသမျှတို့၏အချုပ်ချာပင်ဖြစ်တော်မူ၏လို့ခရစ်တော်ကပြောခဲ့တယ်။ဒါကြောင့်ကျွန်တော်တို့ကပညာတော်ကိုစောင့်ရှောက်တယ်။ပညာတရားအကြောင်းကိုကျွန်တော်တို့ပြောတယ်ဘာသာရေးခိုင်းကနာကကျွန်တော်တို့ဒီပညာတော်စောင်းလျှောက်တယ်ဆိုတာကဖျားကိုချစ်လို့ပဲဖြစ်တယ်။ဖျားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ဉာဏ်ရှိသမျှချစ်လို့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ပညာတရားစောင်းလျှောက်တာကဲတင်ခြင်းရဖို့မဟုတ်ဘူး။ကိုချစ်တဲ့သူရဲ့ဇကားကိုနားခံခြင်းနားထောင်ခြင်းအပြင်စောင်းလျှောက်ခြင်းသာဖြစ်ပါတယ်။နော်ဒါကိုကျွန်တော်တို့ခရစ်ယာန်အများစုဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်တို့အတ္တတာမှာအသက်ရှင်တဲ့အခါမှာလူတွေတုံ့ပြန်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒချက်ကဲပညာတော်ထဲမှာဘာတွေ့လဲဆိုတော့ငါမတပါအခြားသောဘုရားကိုမကူးကွယ်နေတဲ့ကောင်းကင်အောင်း၌၎င်းတဲ့အမြဲကြီးကောင်းကင်အောင်း၌မြေကြီးပေါ်၌ရှိသောအရာရှိသောအရာပုံတရံတူအောင်ကိုယ့်အဖို့မလုံးနေဥမချနေကျမ်းစာကဒီတိုင်းပဲပြောတယ်နော်ဒါကြောင့်ကျွန်တော်တို့ဟာဒီပညာတော်ကိုစောင့်ရှောက်တာဘုရားကပြောလို့ဘုရားသခင်ကခိုင်းတဲ့အတွက်ကြောင့်ကျွန်တော်တို့ကလိုက်လျှောက်တာပဲဖြစ်တယ်တခါလေဘာသာရေးခိုင်းကနာဘာသာရေးယူဝါဒကပါလို့ပြောတဲ့အခါမှာပညာတော်ကကျွန်တော်တို့ကိုယ်တိုင်လှုပ်ထားတာမဟုတ်ဘူးခရစ်တော်ဘုရားသခင်ထာဝရဘုရားသခင်ကိုယ်တော်တိုင်ပေးထားတဲ့ပညာတော်၁၀ပါးထဲမှာပထမဆုံးပညာကငါမတပါအခြားသောဘုရားမကူကွယ်နဲ့ဘုရားသခင်ဤနာမတော်ကိုမှုသာနဲ့ဆိုင်၍မမှုဆိုနဲ့နော်ယုတ်ထုစင်ကျကိုယ်ဖို့မလုံနဲ့စသဖြင့်ပညာတော်၁၀ပါးဟာကျွန်တော်တို့ဟာဘုရားသခင်ကိုယ်တော်တိုင်ရေးပေးတဲ့ပညာမျိုးကျွန်တော်တို့စောင့်ရှောက်တာဖြစ်တယ်ယနေ့ခေတ်ကာလခရစ်ယာန်နေပြောတော့လေခရစ်ယာန်နဲ့ယုံကြည်သူတဲ့ဒါပေမဲ့သူတို့ရဲ့အသက်တာကိုကြည့်လိုက်ပါဘေကနေပညာတွေရလဲဆိုတော့သူတို့တနည်းနည်းနဲ့ဝိပုကိုကွယ်ခြင်းယောမကတ်သလိအသင်းတော်ကလှုပ်ထားတဲ့ပညာတွေကိုစောင့်ရှောက်ပြီးတော့ယုံကြည်ခြင်းတို့ကယ်တင်ခြင်းတို့အေးပေါ်ဗျာဗ
ဘယ်လိုပြောမလဲဆိုတော့ကျန်းစာနားမလည်တဲ့သူကျန်းစာမတတ်တဲ့သူရှိမှသွားရွှေ့တုပ်လို့ရမှာပေါ့ကျွန်တော်တို့ရှိမှလာပြောရင်တော့ကျွန်တော်တို့ကဩမသိကြအောင်ဆောင်ပြီးတော့หนีလိုက်မှာလားဒါမှမဟုတ်ရင်တော့ဒီခရီးရန်နေတော့အတုရောက်နေပဲဆိုတာပဲကျွန်တော်တို့ကပြောလိုက်ရမှာလားဒါပဲကျွန်တော်ပြောမယ်အရင်တော့ကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်မပြောဘူးခရီးရန်နေအတုရောက်ခရီးရန်နေလို့ကျွန်တော်မပြောချင်လို့တိတ်တိတ်ကလေးနေရနော်ဒါကြောင့်ဥပုံနဲ့ဆောင်ရှောက်ရမယ်ဆိုတာလည်းကျွန်တော်တို့ထွက်မြောက်အကျံအခန်းကြီး20ရှေ့ကနေပြီးတော့စက်တစ်ကိုဖတ်တဲ့အချိန်မှာဘုရားသခင်ကဥပုံနဲ့ကိုတန်ရှင်းစေခြင်းကထွန်းနေရဲ့ကိုအောင်းမေလို့6ရက်အပတ်လုံးအလုပ်ကိုစူးစမ်း၍စူးစမ်း၍လှုပ်ဆောင်လို့တထမနေ့ရက်ဒီအသင်ဤဘုရားသခင်ဤဥပုံနဲ့ဖြစ်ဤကျမ်းစာမှာဒီတိုင်းပဲပြောတာဒါကြောင့်တထမနေ့ဥပုံနဲ့ဆိုတာအသင်ဤဘုရားသခင်ဤဥပုံနဲ့ဖြစ်ကျွန်တော်ကယုံကြည်လို့ကျွန်တော်ဘုရားသခင်ရဲ့ဥပုံနဲ့ကိုစောင့်ရှောက်တာဘယ်သူကလာပုတ်ချပုတ်ချဘယ်သူကဘလို့ပဲရှုံချရှုံချဘာမှဂယုဆိုင်စရာကိုမလိုဘူးသူတည်တော့အတင်းလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကိုပြည်စုံတော့သူတယောက်ဖြစ်တယ်အဲ့တော့ဘာပြောလဲဆိုတော့ကျွန်တော်တို့ရှင်ယောဟန်အခန်းကြီး14အငယ်20ကနေပြီးတော့ကျွန်တော်တို့ရှေ့ဆက်ဖတ်မယ်ဆိုရင်ဘာပြောလဲဆိုတော့ငါဒီခမည်းတော်နဲ့ရှိသည်ကို၎င်းအသင်တို့သည်ငါ၌ရှိသည်ကို၎င်းနဲ့တိမြေကြောင်းနဲ့ပညာတငါဤပညာတော်တို့ကိုစောင့်ရှောက်လောဆိုတော့ယေရှုခရစ်တော်ကပြောတယ်။ဘာဖြစ်လဲဆိုငါသည်လဲတဲ့ခမည်းတော်ဤထံ၌ငါသည်ဝန်ခံမည်လို့ယေရှုခရစ်တော်ကိုယ်တိုင်ပြောတဲ့စကားဖြစ်တယ်။အဲ့တော့ကျွန်တော်တို့ပညာတော်စောင့်ရှောက်တယ်ဖျားသခင်ကိုချစ်လို့စောင့်ရှောက်တာပဲဖြစ်တယ်။ယေရှုခရစ်တော်ကိုယုံကြည်လို့စောင့်ရှောက်တာပဲဖြစ်တယ်။ဘာသာရေးဂိုင်းကနအယူဝါဒကမဟုတ်ဘူးဆိုတာကျမ်းစာမှာရှိတယ်။ကျင့်ပွင့်ရအတွက်ဟောကြားပါတယ်၊သင်ကြားပါတယ်။ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတဲ့ဒီကနေ့ဝင်ကချင်ပါတယ်။ကျွန်တော်တို့အတ္တတာမှာအသက်ရှင်တဲ့အခါမှာလူတွေတောင်းတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒတစ်ချက်အရင်ကြီးတာဟာဘုရားတကယ်နှုတ်ဖတ်စကားဖြစ်ပါတယ်။တမာကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမာတရားကိုသိလာဖို့လိုတယ်။အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရေးကြီးတဲ့အတွက်ဒါကိုအလေးနဲ့စင်ကြင်ဖို့ရန်အတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိစဲဟာအချင်းကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါအိမတန်အချင်းကောင်းတယ်။ပင်စိမ့်စမှုစီယာအတိအရွယ်ရှိသမျှကိုဆယ်ဖို့တဖို့ပြေးတယ်။မယုတ်သည်ဆယ်တောင်ရှိရင်တတောင်ပြေးတယ်။အကုန်လုံးအကူတီးတော့အတီးလဲထဲ့တယ်။အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကိုပြည်စုံတော့သူတယောက်ဖြစ်တယ်။ဒါကြောင့်ယောဟန်သာအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယုဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ဒီမှာဘာပြောလဲဆိုတော့ဘုရားသခင်ကိုကိုယ်တိုင်တည်ကျွမ်းသည်ကဘယ်သို့သိရသနည်းဟုမူကားတဲ့ပညာတော်တို့ကိုစောင့်ရှောက်လင်သိရသည်ပညာတော်တို့ကိုမစောင့်ဘဲနဲ့ဆိုသောသူသည်ထိုသူသည်မူသားကိုသုံးသောသူဖြစ်၍ထိုသူသည်တစ္ဆာမရှိထိုသခင်၏စကားတော်ကိုနားထောင်သောသူမည်သည်ကဘုရားသခင်ကိုချင်းမြတ်တာနှင့်အမှန်တကယ်ပြည့်စုံ၏ထိုသခင်၌ရှိကြောင်းကိုငါတို့ထိုသို့အားဖြင့်သိရသည်ဒါကြောင့်ကျွန်တော်တို့ကပညာတော်ကိုစောင့်ရှောက်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဘာသာရေးဂိုင်းကနာအယူဝါဒကမဟုတ်ဘူးတချို့ခရိယန်တရားဟောဆရာတွေဟာပညာတရားကိုလာလာပြီးတော့ခလုတ်တိုက်နေတယ်အနည်းထိုင်မတတာပါအသွာလာမတတယ်အပြောဆိုမတဘူးဘာဖြစ်လဲဆိုတော့ပညာတော်ကိုမစောင့်ရင်ကိုယ့်အသူနေအေးစင်းနေတော့လာပြီးတော့ပညာတော်ကိုမထိနဲ့ထိရင်တော့ကျွန်တော်ကတော့ပြန်တိုက်ခိုက်ဖို့ရအသိမယ်ဘာလို့လဲဆိုတော့ကျွန်တော်ဟာဘာဖြစ်လို့ပြန်တိုက်ခိုက်တာလေကျွန်တော်ဟာဘုရားသခင်ကိုယုံကြည်တယ်ဘုရားသခင်ရဲ့ပညာတော်ကိုလာပြီးတော့ရှုံချတယ်နှိမ့်ချတယ်ခရိယာမှန်သမျှကျွန်တော်လူသူမှန်သမျှကျွန်တော်ကဒါကျွန်တော်ရဲ့ယန္တုပဲကျွန်တော်ဟာဘုရားသခင်ရဲ့လူဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတိုက်ရမှာပဲပြောရမှာပဲဘာဖြစ်လဲဆိုတော့ကျမ်းစာမှာစစ်တိုက်ရမယ်ဆိုတာအများကြီးရှိတယ်ခန္ဓာကိုယ်အရာကိုကျွန်တော်တို့လောကီအရာစစ်တိုက်တာရှိတယ်ဝိညာဉ်ရေးရစစ်တိုက်တာရှိတယ်အဲ့တော့ကျွန်တော်တို့ဝိညာဉ်ရေးရမှာဘုရားသခင်ရဲ့ပညာတော်ကိုစောင့်ရှောက်တာခရစ်တော်ကိုဘုရားသခင်ကိုဘယ်သို့ထိုးသခင်ကိုဘယ်သို့သိရသနည်းပညာတော်ကိုစောင့်ရင်းသိရတယ်ထိုးသခင်ရဲ့စကားတော်ကိုနားထောင်ခြင်းအပြင်ပညာတော်ကိုစောင့်ရှောက်ခြင်းအပြင်ပြည့်ရတယ်သိရတယ်ပ
ညာတော်ဆောင်ခြင်းအပြင်ခရစ်တော်၌ရှိကြောင်းကိုထိုသူအပြင်သိရတယ်တဲ့ပညာတော်ကိုမဆောင်ဘဲနဲ့ဆိုသောသူသည်မှုသာကိုသုံးသောသူဖြစ်၏ဒါကြောင့်ကျွန်တော်တို့ကပညာတော်ကိုစောင့်ရှောက်ရမယ်ဖျားသခင်ကပညာတော်ကိုစောင့်ခိုင်းပါတယ်ဆိုတာဒါကိုပြောတာเนาะသူများတွေကိုလိုက်ပြီးတော့ဟာဖျားသခင်ဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်တို့လူများမဝေဖန်ဘူးကျွန်တော်တို့ကသူစံစာတိုင်းပြောတာအခုခေတ်ခရိယန်နှစ်ချင်းခရိယန်နေတော်တော်များများတဲ့မှာရိုးရိုးနှစ်ချင်းခရိယန်ကိုကျွန်တော်မပြောဘူးအေဂျီတို့အဲ့ဒီမှာချီဆောင်ခြင်းတို့ဟာလေလုယာတို့ဘာတွေဘာတွေမသိဘူးအဲ့ခရိယန်တွေကပညာတော်ကိုလာလာခလုတ်တိုက်တာအဲ့ဒီခရိယန်တွေခရိယန်တွေမဟုတ်ဘူးဒီလူတွေကမိစ္ဆာပရောဖက်တွေရိုးရိုးနှစ်ချင်းခရိယန်ဘယ်သူကမှဘာမှမပြောဘူးရောက်မှာပေါ့လို့ထင်ကြပါလေဒါကြောင့်ဥပုံလေးလိုက်လျှောက်ရင်လည်းကြေတင်ချင်းရမယ်လို့ထင်ပြီးဥပုံလေးကိုတင်ကြတယ်ဥပုံလေးကိုဟောကြပါလေပညာတရားကိုကျင့်ပွင့်ရအတွက်ဟောကြပါလေတင်ကြပါလေဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါလေကျွန်တော်အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံ့ပြန်တဲ့ဩဝါဒဂိုင်းကရဘာသာရေးကသင်တဲ့ဩဝါဒချက်အရေးကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်တမန်တရားကိုသိလာဖို့လိုတယ်အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရေးကြီးတဲ့အတွက်ဒါကိုအလေးနဲ့စဉ်းကျင်ဖို့ရတဲ့မိတ်ဆွေကိုပြောချင်ပါတယ်ဒီမှာဘာပြောလဲဆိုတော့ယေရှုခရစ်တော်ကဘာပြောလဲဆိုတော့အသင်း၏ဖအတိဟုသောမာနမှဆင်းသက်သည့်ဖြစ်၍သင်တို့၏အဖအလိုသို့လိုက်တတ်ကြ၏မာနသည်ရှိဥစွာမှလူသက်ကိုသတ်သောသူဖြစ်၏တဲ့ထိုသူသည်သစ္စာမရှိ၏တဲ့ထိုသူသည်မှုသာစကားကိုပြောသောသူဖြစ်၏တဲ့เนาะဒါကြောင့်ကျွန်တော်တို့ခရိယန်ဘာသာမှာပညာတော်ကိုမဆောင်မင်းနဲ့ခရိယာမှာလို့ပြောနေတဲ့သူတွေကမှုသာစကားကိုပြောငါဒီတစ္ဆာစကားကိုပြောတော့လဲအသင်တို့စီမယုံကြည်ကြတဲ့မဖြစ်လဲဆိုယေရှုခရစ်တော်၌ရှိရင်ပညာတော်ဆောင်ရှောက်ရမယ်ထိုသခင်ကိုငါသိတယ်ယေရှုခရစ်တော်ကိုငါသိတယ်ပညာတော်မဆောင်မင်းနဲ့ဆိုတဲ့သူကမှုသာစကားကိုပြောတဲ့သူတွေပဲဖြစ်တယ်เนาะဒါကြောင့်ကျွန်တော်တို့ရဲ့ခရိယန်ဆိုတဲ့အသက်တာမှာစံစာကိုနားလည်ဖို့စံစာကိုသိဖို့ကျမ်းစာခရစ်တော်ကိုသိရင်ပညာတော်ကိုစောင့်ရှောက်ရမယ်။ပညာမရှိဘူးဆိုမှလူအသက်ကိုသတ်သောသူစီမာနဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကပ္ပဦးချမ်းခန်းကြီးဟောမှာဖတ်ကြည့်မယ်ဆိုရင်တွေ့ရတယ်။ဖျားသခင်ကထိုအပင်ဤသီးကမစားရစားသောနေ့တို့ဧကံအမှန်သိရမယ်လို့လူကိုပြညတ်ထားတယ်။ဇာရမဏတ်ကလာပြီးတော့ဟာကွာစားပါကွာဖျားသခင်နဲ့တူလိမ့်မယ်။ပညာတိုးပွားလိမ့်မယ်။လာပြီးတော့ဖျားကျင့်ပွင့်ရအတွက်ဟုတ်ကြပါလေတင်ကြပါလေဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါလေကျွန်တော်အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံ့ပြန်တဲ့ဩဝါဒဂိုင်းကရဘာသာရေးကသင်တဲ့ဩဝါဒချက်အရေးကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကိုယ်တိုင်တမန်တော်ကိုသိလာဖို့လိုတယ်အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စဉ်းကျင်ဖို့ရံအတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိရှဲဟာအရှင်ကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါအင်မတန်အရှင်ကောင်းတယ်။ပင်စိမ့်သမုတ်စီယာအတိအရွတ်ရှိသမျှကိုဆယ်ဖို့တဖို့ပြေးတယ်။မယုတ်ပြီးဆယ်တောင်ရှိရင်တောင်ပြေးတယ်။အကုန်လုံးအူတီတော့အတီးလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောเสียမရှိတော့အောင်ကိုပြည်စုံတော့သူတယောက်ဖြစ်တယ်ဒါကြောင့်ယောဟန်သာအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယုဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ကပ္ပဦးကျမ်းနေ့အငယ်16မှာဘုရားသခင်ကဗာပြောထားလဲဆိုတော့ထိုပြည်ဤသည်ကမစားရစားသောနေ့တူဧကံမှန်တရားလိမ့်မယ်တဲ့ဘုရားသခင်ကပြညတ်ထားတယ်ဇာရမဏတ်ကအဲ့လိုမဟုတ်ဘူး။ဘာလဲဆိုလာပြီးတော့ဟာဒီအသီးကိုစားပါကွာ။စားလို့ရှိရင်ဖျားနဲ့တူလိမ့်မယ်။လာပြီးတော့လိန်ညာပြီးတော့မှုသာစကားနဲ့ပြောသွားတယ်။အာရန်ကအင်းဝကလည်းအဟုတ်ကြီးမှားပြီးတော့အာဇာရမဏတ်ရဲ့စကားကိုနားထောင်လိုက်တယ်။ဒီအတွက်ကြောင့်ကျွန်တော်တို့သေခြင်းဖြစ်တာပဲ
ဒါကြောင့်ဖယားသခင်ရဲ့ပညာတော်ဆောင်လျှောက်ရင်ကျွန်တော်တို့ကသာဝရအသက်ကိုရမယ်ဆိုတာကျွန်တော်တို့ယုံကြည်တယ်။ဘာကြောင့်လဲဆိုတော့ဖယားရဲ့ကျမ်းအခန်းကြီး22အငယ်24မှာပညာတော်တို့ကိုဆောင်သောသူတို့သည်မင်္ဂလာရှိကြ၏သဗ္ဗိနေဆိုင်၍မြို့တကားတွင်းသို့ဝင်အံ့သောငါ၏ပညာတော်တို့ကိုဆောင်သောသူအပေါင်းတို့သည်မင်္ဂလာရှိကြ၏ဒါကြောင့်ကျွန်တော်တို့ဒီထာဝရအသက်ဘင်းကိုပြန်ရဖို့ရပညာတော်ကိုဆောင်ရမှာဖြစ်တယ်ပညာတော်ကိုမုန်းတဲ့သူကဇာရမဏပဲဖြစ်တယ်ဘာလို့ဆိုဖိယသခင်ရဲ့ပညာတော်တို့ကို၎င်းယေရှု၏တည်သည့်ခံတော်မူချက်ကို၎င်းဆွေးလန်းသောသူတည်းဟုသောတဲ့နဂါးကြီးသည်တဲ့မိမကိုအညိုထား၍စစ်တိုက်ခြင်းကပွား၏ဇာရမဏကလာပြီးတော့လူတွေကိုဖျားယောင်းနေတယ်လှည့်စားနေတယ်ခရိယန်တွေပဲဖြစ်တယ်တချို့ခရိယန်တွေပြန်ပွင့်ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒတစ်ချက်အရင်ကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုသိလာဖို့လိုတယ်။အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အသက်တာအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စဉ်းကျင်ဖို့ရံအတွက်မိတ်ဆွေကိုပြောချင်ပါတယ်။ဖာရိစဲဟာအကျင့်ကောင်းသောသူဖြစ်တယ်။မဿဲ23အငယ်23ကိုကြည့်တဲ့အခါအိမတန်အကျင့်ကောင်းတယ်။ပင်စိမ့်သမုတ်စီယာအတိအရွတ်ရှိသမျှကိုဆယ်ဖို့တဖို့ပြေးတယ်။မယုတ်ပြီးဆယ်တောင်ရှိရင်တောင်ပြေးတယ်အကုန်လုံးအူတီတော့အတီးလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောเสียမရှိတော့အောင်ကိုပြည်စုံတော့သူတယောက်ဖြစ်တယ်ဒါကြောင့်ယောဟန်သာအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယုဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ဒီမှာဘာပြောလဲဆိုမွေးကလေးတဲ့ဧကမန်သေးရမည်မို့အကြောင်းမူကားတဲ့သူစည်းကိုစားသောနေ့တွင်မျက်စိပွင့်လျက်ဖျားသခင်ကဲ့သို့ဖြစ်တံလာပြီးတော့လိန်တာမဖြစ်လဲဆိုကျန်းစာနားမလဲတဲ့သူတမန်တော်နဲ့ကင်းတဲ့သူတွေကလုံးဝနားမလဲဘူးကျွန်တော်တို့လာပြီးတော့ဟာခရိယံမဲကျွန်တော်ဗုဒ္ဓဘာသာကနေခရိယံဘာသာတွေကိုရောက်လာတယ်ဒါပေမဲ့ကျွန်တော်ပြောချင်တာဗုဒ္ဓဘာသာတွေခရိယံနဲ့ဝင်အောင်လို့ကျွန်တော်ပြောနေတာမဟုတ်ဘူးခရိယံအချင်းချင်းကိုရင်းကိုကကျန်းစာနားမလဲပဲနဲ့ခရိယံတရားဟောရောက်ဆရာရောက်ဆောင်အမြတ်ထုတ်เนาะစီဝါရေးလှုပ်ရှားနေတဲ့ခရိယန်တွေကိုကျွန်တော်ပြောနေတာပဲဖြစ်တယ်เนาะဘာဖြစ်လို့လဲဆိုတော့အခုခေတ်ရိုးရိုးနှစ်ချင်းခရိယန်ကိုကျွန်တော်ဘာမှမစိုးလို့ဘူးအခုခေတ်ခရိယန် AG ခရိယန်တို့အဲ့ဒီမှာဘာလဲမေဘာလဲမာသာဘာလဲမိဘမိခင်များအသင်းတော်တို့ဘာလဲညီကိုတော်များအသင်းတော်တို့စသဖြင့်ဒီအသင်းတော်တွေကိုဘာဖြစ်လို့လှုပ်တာလဲဆိုတော့သူတို့ဘယ်ကျန်းကိုကိုးကားပြီးတော့လှုပ်တာလဲဘေကျန်းကိုယူပြီးတော့လှုပ်တာလေနော်အမှန်တကယ်ဒီခရိယန်တွေဟာအများသောအားဖြင့်ပညာတရားကိုလာလာပြီးတော့ခလုတ်တိုက်တယ်ပညာတော်ကိုစောင့်ရှောက်တဲ့သူတွေကိုလာပြီးတော့ရန်လှုပ်နေတာဒီခရိယန်တွေပဲအဲအကြောင်းကျွန်တော်ပြောချင်တယ်သူတို့အမှန်တကယ်ကျမ်းစာနားလည်လို့ကျမ်းစာတတ်လို့ရှိရင်ဘယ်တော့မှပညာတရားကိုပညာတော်ကိုလာပြီးတော့မတိုက်ခိုက်ဘူးလာပြီးတော့မပုတ်ပြန်ပွင့်ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်တို့အသက်တာမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒတစ်ချက်အရင်ကြီးတာဟာဘုရားတကယ်နှုတ်ထွက်စကားဖြစ်ပါတယ်တမန်ကျမ်းစာဟာအရေးကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမန်တရားကိုသိလာဖို့လိုတယ်အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရအသက်တာအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စဉ်းကျင်ဖို့ရံအတွက်မိတ်ဆွေကိုပြောချင်ပါတယ်ဖာရိစဲဟာအကျင့်ကောင်းသောသူဖြစ်တယ်မဿဲ23အငယ်23ကိုကြည့်တဲ့အခါအိမတန်အကျင့်ကောင်းတယ်ပင်စိမ့်သမုတ်စီယာအတိအရွတ်ရှိသမျှကိုဆယ်ဖို့တဖို့ပြေးတယ်မယုတ်ပြီးဆယ်တောင်ရှိရင်တောင်ပြေးတယ်အကုန်လုံးအူတီတော့အတိလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောเสียမရှိတော့အောင်ကိုပြည်စုံတော့သူတယောက်ဖြစ်တယ်။ဒါကြောင့်ယောဟန်သာအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယုဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ငါဖြစ်လဲဆိုတော့
ငါတို့ဒီဘုရားသခင်ပြညတ်တော်တို့ကိုစောက်လျင်းနဲ့ဘုရားသခင်ကိုချစ်ကြသည်ဟုငါတို့သိကြ၏ပြညတ်တော်တို့ကိုစောင့်ခြင်းရာသည်ဘုရားသခင်ကိုချစ်ရာရောက်၏တဲ့ပြညတ်တော်တို့သည်စောင့်ခဲ့သည်မဟုတ်တဲ့ဘုရားသခင်ပြညတ်တော်တို့ကိုစောင့်ရှောက်တာဘုရားသခင်ကိုချစ်လို့ဖြစ်တဲ့ဘုရားသခင်သားဖြစ်တော်သူမည်သည်ကလောကကိုအောင်နိုင်တတ်၏တဲ့ယေရှုခရစ်တော်ယေရှုခရစ်တော်သည်ဘုရားသခင်သားတော်ဖြစ်ကြောင်းယုံကြည်ခြင်းမှတပအဘယ်သူသည်လောကကိုအောင်နိုင်မည်သနည်းတဲ့ခုခေတ်ဟာဒီပညာတော်ဆောင်းလျှောက်တာလူသားတွေမဆောင်းလျှောက်နိုင်ဘူးမလုံနိုင်ဘူးလို့ပြောတာဇာရမန်နရဲ့အလုပ်ပဲဖြစ်တယ်เนาะပညာတရားနဲ့ပညာတော်ပညာတရားဆိုတာကတော့နောက်တော့မှကျွန်တော်ရှင်းမယ်เนาะကျွန်တော်မသိသေးရင်တော့ရှင်းမယ်ဒါပေမဲ့သေးတော့သေမှာပဲဘယ်နည်းသေမလဲတော့မသိဘူးမသေခင်တော့ကျွန်တော်ရှင်းပြမယ်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ဘုရားသခင်ကိုငါတို့စီဘုရားသခင်ကိုချစ်၍ပညာတော်တို့ကိုစောင့်ကြလေဘုရားသခင်ရဲ့သားသမီးတို့ကိုချစ်ရရောက်ဤဒါကြောင့်ကျွန်တော်တို့ကပညာတော်ကိုစောင့်ရှောက်တာညီကိုကိုချစ်ချစ်အားဖြင့်ပညာတော်စောင့်ရှောက်တယ်ဒါကြောင့်ကျွန်တော်တို့ကခရစ်ယာန်ဘာသာမှာပညာတရားစောင့်ရမယ်ဆိုတာကိုသိုသိနာပဲဖြစ်ပါတယ်ပြန်ပွင့်ရအတွက်ဟောကြပါတယ်သင်ကြပါတယ်ဒါကြောင့်ဘုရားရှင်နှုတ်ကပတ်တော်တမန်တော်ဘယ်လိုရှိလဲဆိုတာအလေးနဲ့စဉ်းစားဖို့ရတယ်ဒီကနေ့ဝင်ငါချင်ပါတယ်ကျွန်တော်တို့အတ္တကမှာအသက်ရှင်တဲ့အခါမှာလူတွေတုံတင်တဲ့ဩဝါဒဂိုင်းကနဘာသာရေးကသင်တဲ့ဩဝါဒချက်အရင်ကြီးတာဟာဘုရားတကယ်နှုတ်ဖွဲ့စကားဖြစ်ပါတယ်တမာကျမ်းစာဟာအရင်ကြီးဆုံးဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ကိုယ်တိုင်တမာတရားကိုသိလာဖို့လိုတယ်အခုပြောမယ့်ကျမ်းချက်တွေဟာကျွန်တော်ရဲ့အတ္တအတွက်အရင်ကြီးတဲ့အတွက်ဒါကိုအလေးနဲ့စဉ်းကျင်ဖို့ရတယ်မင်းစီကိုပြောချင်ပါတယ်ဖာရိရှဲဟာအချင်းကောင်းသောသူဖြစ်တယ်မဿဲ23အငယ်23ကိုကြည့်တဲ့အခါအင်မတန်အချင်းကောင်းတယ်ပင်စိမ့်သမုတ်စီယာအတိအရွတ်ရှိသမျှကိုဆယ်ဖို့တဖို့ပြေးတယ်မယုတ်ပြီးဆယ်တောင်ရှိရင်တောင်ပြေးတယ်အကုန်လုံးအူတီသောအတိလဲထဲ့တယ်အကျင့်တရားနဲ့ပတ်သက်ပြီးတော့ဘာမှပြောစရာမရှိတော့အောင်ကိုပြည့်စုံတော့သူတယောက်ဖြစ်တယ်။ဒါကြောင့်ယောဟန်သာအခန်းကြီး3အငယ်1ကိုကြည့်တဲ့အခါမှာယုဒလူထဲမှာအဲ့ဒီလောက်ကျင့်နိုင်တဲ့အတွက်ခုခေတ်ခရိယန်တရားဟောစရာတွေကဘာလဲဆိုအကြောင်းမူကားထိုသူတို့သည်မိစ္ဆာတမန်ဖြစ်ကြ၏။လှည့်ပြားတတ်သောအမှုဆောင်ဖြစ်ကြ၏။ဤရာသီအောပွဲဖြစ်သည်မဟုတ်ဇာဒံပင်သည်လည်းအလင်းဤတမန်ရောင်ဆောင်တတ်၏။ထိုသူတရားထိုဆရာတို့သည်ဖြောင့်မတ်ခြင်းတရားကိုဟောရောင်ဆောင်လျက်ပြီနှင့်ဘေသူဆိုပွဲသည်ထိုသူတို့သည်နောက်ဆုံး၌အကျိုးပြည့်ကိုခံရတတန်းနဲ့နော်ခုခေတ်ခရိယန်တရားဟောဆရာတွေဟာဆရာပါဆိုပြီးတော့ခရိယန်တရားဟောဆရာပါဆိုလိုက်ပြီးတော့အကယ်တင်ခြင်းတရားတို့ယုံကြည်ခြင်းတရားတို့ဒါပေမဲ့ခင်ဗျားတို့ဟာဇာရမန်နရဲ့လူဖြစ်တယ်တဲ့နော်သူတို့ကအာဩစရာအကြောင်းမရှိဘူးဇာဒမန္နကအလင်းတမန်ရောင်ဆောင်တယ်တဲ့ခင်ဗျားတို့ခုခေတ်ခရိယန်တရားဟောစရာတွေခင်ဗျားများဟာဖြောင့်မတ်ခြင်းတရားတို့ကယ်တင်ခြင်းတရားတို့ဒါပေမဲ့ပညာတော်ကိုစောင့်ရှောက်သလားလို့မေးရင်မစောင့်ရှောက်ဘူးဘယ်ရဲ့ပညာကိုစောင့်ရှောက်လဲဆိုတော့ယောမကက်သလစ်အသင်းတော်ကလှုပ်ထားတဲ့တနုငနေနဲ့ဝိပုကိုးကွယ်ခြင်းကိုလုပ်ပြီးတော့ကယ်တင်ခြင်းတို့ယုံကြည်ခြင်းတို့အချီဆောင်ခြင်းတို့ဘာတွေဘာတွေမသိတော့ဘူးနားကမလဲတော့နာကိုရှုပ်နေမျက်စိကိုနောက်နေတာပဲเนาะဒါကြောင့်ခရိယန်လို့ပြောပြီးတော့ပညာတရားလည်းနားမလဲဘူးစံစာလည်းမတဘူးစံစာလည်းမသိဘူးဒါပေမဲ့ဘယ်လိုလှုပ်ပြီးတော့ဘယ်လိုတောင်းစားတွေကနေပြီးတော့ခရိတရားဟောဆရာတင်လိုက်လေတော့မသိဘူးเนาะကျွန်တော်ကတော့ခရိယန်นี่အဲ့ဒီခရိယန်นี่ကိုဘယ်လိုမြင်လဲဆိုတော့တောင်းစားလို့ပဲမြင်တယ်တောင်းစားအကြီးစားဘယ်လိုလဲဆိုတော့ဆေဖျားသခင်အတွက်ဆေအလူငွေအလူငွေဘေရောမဖရားသခင်အတွက်မဟုတ်ဘူးဒီကောင်နေမျိုးဖို့ဆို့ဖို့ပဲတည်တယ်ပေါ်ရင်မဲပြောတာနော်ဘာဖြစ်လဲဆိုတနုကနေနေဝိပုကိုကိုယ်ပြီးတော့ဟာဖရားသခင်နိုင်ငံတော်အတွက်ဘေရောမဖရားသခင်နိုင်ငံတော်အတွက်မဟုတ်ဘူးကိုယ့်အဖို့ကိုယ့်အသူမျိုးဖို့ဆို့ဖို့ပဲဖရားသခင်အမှုတော်ဆောင်တာမဟုတ်ဘူးဇာရမန်နဲ့ရဲ့အမှုတော်ဆောင်နေဖြစ်တယ်လက်ပြားတသောအမှုတော်ဆောင်နေဖြစ်တယ်တနုကနေနေဝိပုကိုကိုယ်ရမယ်ဆိုတော့ဘယ်ကြံ့စာမှမရှိဘူးဘယ်ပရောဖက်မှမဟုတ်ခဲ့ဘူးကဘာဦးကျန်းကနေပြားလေးကျန်းထီအောင်ရှာကြည့်လုံးဝလုံးဝမရှိဘူးကျန်းစာထဲမှာအဲ့ဒါကြောင့်ထိုးသူတွေဟာဇာရမန်နဲ့ရဲ့လူတွေဖြစ်တယ်
လင်းတမန်အောင်ဆောင်သောမိစ္ဆာတမန်တွေဖြစ်တယ်ဆိုတာကျွန်တော်တို့နားလည်နိုင်